ရှမ်းပြည်မြောက်ပိုင်းကရှမ်းဘာသာနဲ့ရေးထိုးထားတဲ့ကျေးရွာအဝင်ဆိုင်းဘုတ်တွေကိုတအောင်းဘာသာနဲ့အစားထိုးမှုဟာဒေသခံတွေရဲ့သဘောထားမပါဝင်ဘူးလို့ဆိုကြပါဗျ။ကုစုဘေးကတင်ဆက်ပေးထားပါဗျ။ကုခိုင်မြို့နယ်မှာမူရင်းရှမ်းဘာသာနဲ့ရေးထိုးထားတဲ့ရွာဝင်ဆိုင်းဘုတ်တွေကိုလည်းတန်းပလောင်ဘာသာနဲ့အစားထိုးဖို့ဖြုတ်ချလိုက်တယ်လို့ဒေသခံတွေကပြောပါဗျ။ဒီလိုလှုပ်ဆောင်ရမှာဒေသခံတွေကိုအသိပေးတာမျိုးမရှိဘဲကျေးရွာအုပ်ချုပ်ရေးမှူးတွေကိုပဲအစည်းအဝေးခေါ်ပြီး TNL ကသူတို့သဘောထားအတိုင်းဆုံးဖြတ်ခဲ့တာဖြစ်တယ်လို့ရှမ်းမြို့သားရေးလှုပ်ရှားနေသူတယောက်ကပြောပါတယ်။မူလရှိပြီကအဲ့လိုမျိုးပြောင်းတဲ့ဟာကမူလသူတို့ရဲ့ဒီကိုယ်တည်တာဝန်ဥမာကျွန်တော်တို့ဒီနန်းဆန်လို့မန်တုံတို့အဲ့လိုမျိုးကိုယ်တည်တာကိုယ့်ရဲ့အုပ်ချုပ်ခွင့်ကိုယ့်လူမျိုးဝန်ဥမာဆိုရင်ကျွန်တော်တို့ဒီလူရင်းနေထိုင်မှုပေါ့ကျွန်တော်တို့ဒီကိုယ့်လူမျိုးဒီနေထိုင်တဲ့ဒီစာပေကိုတုံးတဲ့လူတုံးဆဲတဲ့လူမျိုးအဲ့တော့မများတဲ့ဒီကောင်မျိုးဆိုတော့ပြဿနာမရှိမိမယ်လို့အတူတူရောင်းတော့နေခဲ့ခုကျွန်တော်တို့ဒီပြဿနာမှာဖြစ်သွားဒီမာယူပေါ့နော်ဒီမှာစီအများဆုံးဒီရှင်းကြီးကချင်းနေနေတယ်အဲ့ဒီပါလာစကားပြောင်းတာတွေတမျိုးလုပ်တဲ့ဟာတွေကကျွန်တော်ဒါကကျွန်တော်ကလူမျိုးစုနဲ့ဆိုကြောင်ပဋိပက္ခတွေပုံမှန်အမုံတရားတွေကိုကြီးထွားလာစေနိုင်တယ် TNL အနေနဲ့သူတို့ထိန်းချုပ်ထားတဲ့ဒေသမှာတအံဘာသာပြောင်းလဲဖို့လှုပ်ဆောင်နေတာမျိုးကပြဿနာမရှိပေမဲ့လည်းကချင်ရှမ်းစတဲ့လူမျိုးတွေအများဆုံးနေထိုင်ကြတဲ့ဒေသတွေမှာအခုလိုလှုပ်ဆောင်တဲ့အတွက်လူမျိုးတွေကြားပဋိပက္ခပုံမှန်ကြီးထွားလာစေတယ်လို့ပြောပါတယ်။ကုခိုင်မြို့နယ်မန်းယူရွာမန်းယူလန်းခွဲကရွာဝင်ဆိုင်မုတ်ကိုမေလရှင်းနေကအုပ်ချုပ်ရေးမှူးကိုပဲတည်ပေးပြီး TNL ကဖြုတ်ချခဲ့တယ်လို့တန်းလူမျိုးရေးတက်ကြွလှုပ်ရှားသူတယောက်ကပြောပါတယ်။လက်ရှိ TNL ရဲ့လိုရက်ကဒီမိုကရေစီမဆန်တဲ့အပြင်အတူရှင်တွဲနေထိုင်တဲ့လူမျိုးစုနှစ်စုကြားပဋိပက္ခဖြစ်ပွားဥတည်နေတယ်လို့ဒေသတွင်းတအန်းလူမျိုးရေးတက်ကြွလှုပ်ရှားသူကဆက်ပြောပါတယ်အဲ့ဒီအန်ဘက်ကရောဒီရှမ်းဘက်ကနှိမ့်နိုင်ပြီးမှဘောနော်တာကိုကျွန်တော်နဲ့ရှမ်းဘာသာစာလေးချက်နေကျွန်တော်တို့တောင်းဘာသာစာလေးချက်နေစတဲ့မျိုးဘောနော်အခုကကျတော့လိုင်းကြီးအကုန်လုံးဖြူဖြက်အကုန်လုံးအာတောင်းအလံကြီးတောင်းစာပြတ်တော့ရောဆိုတော့ချမ်းကြီးအတွက်လည်းမကောင်းတာကြာလေးလူမျိုးကြီးပြုခါရေဘောနော်ပို့ပြီးဖြစ်စီလာဘောနော်ဒေသခံတွေအနေနဲ့ရှမ်းစာပေတစ်ဖက်တအန်းစာပေတစ်ဖက်နှစ်ဘာသာနဲ့ရေးသားဖော်ပြဖို့တောင်းဆိုထားပေမဲ့လည်းဘိုးရဲ့ခွင့်ပြုမိန့်ကိုစောင့်ဆိုင်ရအောင်မယ်လို့ပြည်ပြည်မှာရှိတဲ့ TNL တာဝန်ရှိသူတွေကပြောဆိုထားပါတယ်။ခုခိုင်စံပုံနဲ့ပတ်သက်ပြီးတော့မှကျွန်မစီအတီးရတာမတီးရသေးဘူးပေါ့နော်။မရှိသေးဘူး။ဘာမှလည်းတရင်တက်လာတာမတွေ့ရသေးဘူး။အဖေမှာလဲကုခိုင်မျိုးနဲ့ကာလိုင်ရွာကအလေတန်းကြောင်းဖွင့်ဖို့ကိစ္စကိုဒေသခံကချင်တိုင်းသားတွေနဲ့တန်းတက်ဖွဲ့ TNL တို့ကြားအခြေတည်ဖြစ်နေကြတာပါတန်းမျိုးသားလူမျိုးရေးတက်မတော် TNL တက်ဖွဲ့ဝင်တွေကဇွန်လ3ရက်နေ့ကကြောင်းဖွင့်တာကိုတားဆီးပိတ်ပင်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်ကာလိုင်ရွာကအဲ့ဒီကြောင်းကို PSLF TNL ပညာရေးဌာနရဲ့ကြောင်းဖြစ်ဖွင့်ဖို့တိုက်တွန်းပြောဆိုထားတယ်လို့ဆိုပါတယ်ကုခိုင်မျိုးကိုတစ်တုံညာနှစ်ခုစစ်စီရေးကာလအတွင်းဇန်နဝါရီလ10ရက်နေ့ကစတင်ပြီးစစ်ကောင်စီရဲ့ခမာယာနှစ်လေးတစ်နှစ်လေးနှစ်နှစ်လေးငါးနဲ့အမြောက်တက်ရင်နှစ်လေးခုတို့ကိုမြောက်ပိုင်းမဟာမိတ်တွေနဲ့အတူတအန်းတက်ဖွဲ့ TNL ကတိုက်ခိုက်သိမ်းယူပြီးထိန်းချုပ်ထားခဲ့ပါတယ်ကုခိုင်မျိုးကနေရာတချို့မှာတော့ကိုကန်တက်မတော် MNDAA ကချင်လူလဲ့ရေးတက်မတော် KIA တို့ကလည်းတက်ဆွဲထားတာကိုတွေ့ရပြီးရွာဘက်အချမ်းမှာတော့ TNL ကထိန်းချုပ်ထားပါတယ်အဲ့ဒီနေရာတွေမှာ TNL အနေနဲ့အုပ်ချုပ်ရေးရန်ရာတွေကိုအပြည့်အဝလဲပတ်နေပြီဖြစ်ပါတယ်